奥内陆，威亚文，威亚人马。ဧပြီ30ရက်နေ့မှာတင်ပါတဲ့ Helen Mirren ကိုဂုဏ်ပြုတဲ့ The Chaplin Award ခန်းနာမှာ Lindy Sanha Media ရင်းနဲ့မနေ့အနေငယ်ကြာတွေ့ဆုံခဲ့ပါတယ်။ဒီဇင်ဟာကော်ဇော်နီပေါ်မှာရှီတိုးနောက်ဆုတ်လုပ်ပြီးဓာတ်ပုံရိုက်တဲ့သူတွေကိုကြီးစဲနေခဲ့တယ်လို့ Godfather 3ထဲက Al Pacino အကြောင်းကိုပြောပြနေပါသေးတယ်။အဲကိုမဝင်ခင်လေးမှာပဲဒီဇင်ဟာ Mirren အတွက်သူ့ရဲ့ချစ်ချင်းမြတ်တာတွေကိုထုတ်ဖော်ပြောဆိုခဲ့ပြီးရင်းထောက်တွေရဲ့လက်ကိုကန်ကကင်မရာထဲကိုကြည့်ပြီးကျွန်တော်သူမကိုတိတ်ချစ်တာသူမသိပါတယ်လို့ပြောဆိုခဲ့ပါတယ်ပြီးတော့သူဟာထွက်သွားခဲ့ပါတယ်ဟယ်လီမီယန်အတွက်ဒီမှာရှိနေရတာကတိတ်ကိုအရေးပါပါတယ်သူမအတွက်ဒီမှာလာကျွန်တော်မရှိခဲ့ရင်ကျွန်တော်ယူသွားတော့တယ်ဆိုလိုတာကဒီမှာရှိနေဖို့လိုအပ်တယ်သူမကိုတိတ်ချစ်တယ်ဆိုတာသူမသိပါတယ်မီရန်ဟာမနေ့ကထွက်ခဲ့တဲ့ The Fate of the Furious မှာအဲ့ဒီပြုတ်ဆောင်ဖြစ်ပါဝင်ခဲ့ပါတယ်